သရဘင်ငါဆက်ပိုင်းနှစ်တရားမင်းကြီးရဲ့မိခွန်းတွေကိုမိခွန်းသုံးဘုတ်ကိုသရဘင်ငါဆရာကြီးကဖြေးလိုက်တဲ့အခါမှာဒီခိုင်ခြင်းရဲ့အကျိုးကိုပြောပြစမ်းပါလို့တရားမင်းကြီးရဲ့တောင်းဆိုချက်အရတိခံမှုစွာအာပိုင်ရှင်ရရှိတဲ့ငင်းချက်ရင်မျိုးကိုလက်နဲ့အာကိုပြီးတိုက်ပွဲဝင်ပြီးလက်နဲ့တိုက်ယူလို့မရနိုင်ဘူးလို့အဲ့ဒီဉာဏ်ဉာဏ်မှုမျိုးဟာဖိယံကင်းတဲ့ဉာဏ်ဉာဏ်မှုမျိုးဟာတိခန့်တဲ့စွာအားရှိတဲ့ပုဂ္ဂိုလ်မှသာလဲရနိုင်တယ်။လက်နဲ့အာဟုနဲ့တိုက်ယူလို့မရဘူးဆိုပြီးတရားမင်းကိုသရဘင်ကဆရာကြီးကအဲ့ဒါလို့ရှင်းပြလိုက်တော့သူဟာတရားမင်းကြီးကသူ့မိခွန်း၃ရက်နဲ့ပတ်သက်ပြီးဉာဏ်အားရပြီးအဲ့ဒီအချိန်တော့ပရိသတ်ထဲမှာမငြိမ်မသက်မကြည်မနှက်ဖြစ်နေတာတွေကဘယ်သူတုံးဆိုရင်မိခွန်းနေမေးခြင်းလို့တရားမင်းကြီးနဲ့ကောဓဝရိမြေကမ်းမှာဆုံစည်းလာကြတဲ့အလကမင်းရဲ့ဘီမရထမင်းရဲ့ကာလင်ကမင်းရဲ့အဲ့ဒီမင်းသုံးပါးကသူတို့ကလည်းမေးခြင်းတရားမင်းကြီးကဥအောင်သူကပဲမေးပြီးတော့သူမေးခွန်းနေကြီးပဲမေးနေတော့သူတို့အခွင့်ရမှာမဟုတ်ဘူးလို့စိတ်ထဲမှာဖြစ်နေကြတယ်သူတို့ရဲ့စိတ်ဓာတ်တွေကတရားမင်းကြီးကငါတို့တော့အလှည့်ပေးမှာမဟုတ်ဘူးသူမေးချင်တာတွေပဲမေးနေတယ်ဆိုပြီးစိတ်ထဲမှာဖြစ်ပေါ်လာတာကိုတရားမင်းကသူတို့ရဲ့စိတ်အခြေတွေကိုအကဲခတ်ပြီးသိရှိသွားတယ်ဒါနဲ့သူတို့မေးမဲ့မေးခွန်းကိုတရားမင်းကြီးကပဲမေးပြလိုက်တယ်ပေါ့သူတို့စိတ်ကျေနပ်မှုရအောင်တရားမင်းကြီးကပဲမေးပြလိုက်တယ်အဲတရားမင်းကသူတို့မေးခြင်းနဲ့မေးခွန်းတွေကိုလက်ပတ်သက်ပြီးတော့မေးဖို့သူဘာတိတံတေအနုမောဓိယာနာရဘင်ငါဆရာကြီးရဲ့ဖြည့်ဆွချက်တွေကိုသူကျင့်တတ်အားရရှိပါတယ်တဲ့။အဉ္ဉံတံပု္ပ္ပာမိ။တခြားမိကုန်းကိုလည်းပဲမိပေးရစီပါတဲ့။တတိင်္ဂဖြူခိ။တိုက်တွန်းမရစီအဲ့ဒီမိကုန်းကိုလည်းဆက်ပြီးတော့ဖြစ်ပေးပါအောင်လို့။တခြားမိကြီးကစကားဆက်လိုက်ပြီးတော့အလကမင်းတို့ဘိမရထမင်းတို့ကာလင်္ကမင်းတို့မေးချင်နေတဲ့မေးခွန်းကိုမေးလိုက်တယ်သူတို့ကဘာမေးချင်နေတာတော့ဆိုလောလောဆယ်ဖြစ်ပေါ်နေတဲ့ပြဿနာတစ်ခုကဘာတော့ဆိုဒီတဏ္ဍကိမင်းဆိုကာလိန္ဒမင်းတို့နဲ့အနီးပါးမှာရှိတဲ့တဏ္ဍကိမင်းကြီးရဲ့ကုံမောက်တီဆိုတဲ့မြို့တော်ကြီးမကြာခင်ကမှသဲမိုးတွေလက်နဲ့မိုးတွေရွာပြီးတော့မြို့ကြီးပျက်စီးပျောက်ကွယ်သွားတာမကြာရင်အဲ့ဒါလိုဖြစ်သွားတယ်အာဝဘယ်ကအဖြစ်ဆိုးကြီးနဲ့ကျုပ်ပြီးတော့တမျိုးလုံးဟာသဲဖုံးပြီးတော့သွားတယ်ကနေ့ကမှလည်းသဲမုံတိုင်းကြီးဆိုတာရှိတယ်နော်ဘုရားမကြောက်ဆက်ကောင်းတယ်အဲသူတို့ကတော့ရသေကိုပြင်မာမိသည့်အတွက်ကြောင့်သဲမုံတိုင်းကြီးကြပြီးတော့တမျိုးလုံးပျောက်ကွယ်သွားတယ်မြေကြီးရောက်အကုန်ရောက်ကုန်ကြတယ်အဲ့ဒါသူတို့လောလောဆယ်ဖြစ်တဲ့အဖြစ်ပြပဲအဲ့ဒီဖြစ်ပြပုံလေးကတော့ဒီသရဘင်ကဆရာကြီးရဲ့တပည့်ခုနှစ်ဦးရှိရတဲ့မယ်သရဘင်ကဆရာကြီးကကပိဋကဆိုတဲ့အတ္တမရသေးเจ้าကြီးမှာတရင်သုံးနေထိုင်တာဖြစ်တော့ရ
ဖြည်းဖြည်းရသေးဥယျာကတိုးတက်များပြားလာသင်္ကန်းထိရောက်လာတဲ့အခါနေရာထိုင်ခင်းခက်ခွဲရှိလာခက်ခဲရှိတော့တပည့်ကြီးခုနှစ်ပါးတည်းကပါဠိတရဆိုတဲ့တပည့်ကြီးကိုအဝေးကိုလွှတ်လိုက်တယ်ရသေးအေခေါ်သွားပြီးတော့သူ့ရဲ့ချမ်းရံရသေးတွေနဲ့ကြောင်းခွဲတွေလွှတ်လိုက်တယ်ပေါ့နော်လူစုခွဲပြီးနေကြဖို့လွှတ်တဲ့သဘောပဲ ပါဠိတရဆိုတဲ့ယသိကိုမစ္ဆတိုင်းကလပ်ပတ်စုံလဆိုတဲ့ဏိဂုံးကိုအမိပြုပြီးနေဖို့အဲ့ဒီဒေသကိုလွှတ်လိုက်တယ်ပါဠိတရယသိကအဲ့ဒီမှာသွားပြီးတော့သရရင်သုံးရတယ်နောက်တစ်ခါယသိတွေတိုးပွားလာတော့เจ้ามัสสะเนี่ยကနောက်တူဦးဖြစ်တဲ့မင်ဒိတရဆိုတဲ့ယသိကိုလည်းပဲ သူရထတိုင်းနေဆက်မှာရှိတဲ့တာတော်ဒိကဆိုတဲ့မြေကန်းကိုအမိပြုပြီးတော့အဲ့ဒီမှာယသိအကြောင်းမှာနေဖို့ဆေလွတ်လိုက်ပြန်တယ်ဒုတိယထပ်ခွဲခြင်းပေါ့တခါတတိယအကြိမ်များလာပြန်တဲ့အခါမှာပပတ္တဆိုတဲ့ယသိကိုတောအုပ်ကြီးနီးမှာရှိတဲ့ အင်စနတောင်ဘက်ကိုလွတ်ပြီးတော့အင်စနတောင်ကိုအမိပြုပြီးအဲ့ဒီမှာနေပါလို့ဆိုပြီးယသိအချမ်းရနေနဲ့လွတ်လိုက်တယ်တခါယသိတွေများလာပြန်တဲ့အခါခွဲပြီးတော့ကာလတေဝိလယသိကိုခေါင်းဆောင်ခိုင်းပြီးအဝန္တိတက္ကိနပထခဏသီလာတောင်းဆိုတဲ့အဲ့ဒီတောင်းကိုအမိပြုပြီးနေဖို့ရာ ဆေလွတ်လိုက်တယ်ဆရာကြီးစီမှာယသိတွေများတော့အခုလို့အသီးသီးဆေလွတ်တဲ့အဲမှာကိတဝိဆာဆိုတဲ့ယသိရတော့ဆရာကြီးကိုခွင့်ပန်းပြီးတော့သူတော်နဲ့သူဒန္ဒကီမင်းရဲ့နိုင်ငံကုမ္မဝတိဥယျာဉ်မှာတရင်သုံးနေတာကိတဝိဆာအနယ်ကဝိဆာအနယ်ဖြစ်လို့ဝိဆာလို့ခေါ်တယ် ခန္ဓာကိုယ်ပိန်လီသည့်အတွက်ကြောင့်ကိတ္တအဲ့ဒီဝိဆာယသိဟာအဲ့လိုဒီယသိတွေကဘုံတကူအမှန်တမ်းချီးကြတယ်တော့အဲ့ဒီကုံမဝတိမျိုးဥယျာဉ်ထဲမှာနေတဲ့အချိန်မှာအဖြစ်ဆိုးတစ်ခုနဲ့သွားကြုံတာပေါ့နော်အဲ့ဒီကြုံတဲ့အဖြစ်ဆိုးနဲ့ပတ်သက်ပြီးတော့ဒီမင်းသုံးပါးကသူတို့သမိုင်းကြောင်းကြာဘူးတဲ့ သမိုင်းကြောင်းနေရောအခုလက်ရှိအဖြစ်ဆိုးကြုံသွားတဲ့ဒန္ဒကီမင်းရဲ့မြို့ရောအဲ့ဒီလိုအဖြစ်ဆိုးကျွလွန်သွားတဲ့မင်းဆိုးတွေဟာအခုချိန်ဘယ်ဘွားရောက်နေကြလဲဆိုတာသူတို့သိချင်တာမေးချင်တာအဲ့ဒါအဲ့ဒီမှာသူတို့မေးချင်တဲ့အကြောင်းတွေကတော့ တရားမင်းကြီးကသိတော့ယထာအဟုံတဏကိနာလိကေရောအထစ်စုနောကလာဘူးစာပိရာစာတေတံကတိံပြူဟိသူပပကာမိနံအတောကိုဆိုးဝါတဲ့ယသိသူရောဇင်းတွေကိုပြစ်မှားပြီးတပ်ဖြတ်ရဲတဲ့မင်းစုမင်းကြီးဖြစ်တဲ့တဏကိမင်းနာလိကေရမင်း အခုလောလောဆယ်တဏကိမင်းကကိတဝိဆယသိကိုစော်ကားလိုက်တယ်ရှေးသမိုင်းထဲမှာနာလိကေရာဆိုတဲ့ဘုရင်ကယသိကိုစော်ကားဘူးတယ်အိစုနာဆိုတဲ့ဘုရင်ကြီးကလည်းဟုတ်ရှိတော့ယသိကိုစော်ကားဘူးတယ်ကလာဘူးဆိုတဲ့ဘုရင်ကလည်းပဲခန္တီဝါရီယသိကြီးကိုစော်ကားခဲ့ဘူးတယ်ညင်စဲနှိမ့်ဆက်ခဲ့ဘူးတယ်အဲ့တော့ဒီမင်းတွေဟာအသိဆိုးနဲ့တည်သွားကြတယ် တဏ္ဍကိမင်းနဲ့အသိဆိုးနဲ့တည်သွားပြီနာလိကေရမင်းနဲ့အသိဆိုးနဲ့တည်သွားတယ်အစ္ဆုနမင်းကလည်းအသိဆိုးနဲ့တည်တယ်ကလာဘုဆိုတဲ့တမိုင်းရှေးကတမိုင်းမှာရှိတဲ့ဒီဘင်းရဟာလည်းဘာရဏတိယဘင်းရဟာလည်းအသိဆိုးနဲ့တည်သွားတယ်အဲ့တော့တည်သွားပြီးတော့သူတို့အခုဘယ်ပုံရောက်နေသလဲဆိုတာသူတို့ဒီမင်းတွေကသိချင်တယ်ဘာဖြစ်လို့လဲဆိုတော့ဒီဖြစ်ဖြစ်တွေကသူတို့နဲ့သူတို့တိုင်းပြည်နဲ့နီးတ
Danaki me a chain in it. Alo, the man yama barre, naligira, isuna, kalabu, sore. Payeni yet laya gadi teaching yale. Through pebble yawbi, yadiri, good nation, yamangelo, ku pebble my yawbi. Pelu kazanija are, sir, a ti megong region. Eri megongo. The Jaminia may be like that, no? They thank a dame, you heat to Papa Camina. Magamu, yes, I said, loaded. He mainly baha, Pebo mia yawni jado. Got to Babana. It did not wait a car. Yet they did go nimber, they said, so got it. Divine liba. Pebo am a chinny jado, said Megongo. We got a bit, no? Kule, Pomabima. တစုံတယောက်ဆုံးသွားလို့ရှိရင်လေချွန်နတ်ဆိုတာရှိတယ်လို့ပြောတယ်တော်တော်မေးကြတယ်ဘယ်ရောက်နေတော့ဘယ်ရောက်နော်မန္နမမန္နာတော့မသိဘူးเนาะအခုကဒီသရဘင်ကဆရာကြီးကိုအာကိုတကြီးနဲ့ဒီဘင်းကြီးကဒီဘင်းကြီးရဲ့လာရကတိကိုသိချင်လို့သူတို့လာမေးတာအဲ့ဒါတရားမင်းကြီးကမေးလိုက်တဲ့အခါမှာသရဘင်ကဆရာကြီးက တူးစီတူးစီရဲ့အကြောင်းကိုရှင်းပြတယ်အခုလောလောဆယ်ဖြစ်ပေါ်နေတဲ့ကိတံဟိဝိဆာအဝကိရိယာဌာနကိဒီကိတဝိဆာယသိကိုတတွေးတွေနဲ့ထွေးအညစ်ကြေးတွေနဲ့သုံးလောင်းပြီးတော့စော်ကားတဲ့ဌာနကိဘုရင်ကြီးဟာ အောင်စိန်နမူလောသာဇနောသာရထောသူရဲ့တိုင်းပြည်ကလူသူနိုင်ငံနဲ့သူနိုင်ငံမှာရှိတဲ့သူ့ကိုသဘောတူချင်နှက်အားရထောက်ခံကြတဲ့လူတွေကအပါအဝင်သူတို့ဟာပြဘူးငရဲကိုရောက်နေကြတယ်ဆိုတဲ့အကြောင်းနော်တတ်တာဖူးလင်ကနေပတန်းဒီကာရေးသူ့ကိုပေါ်မှာဒီ မီးရဲ့ရဲနေတဲ့မိချီကလေးမိတောင်မရှိတဲ့နီးရဲနေတဲ့မိချီကလေးဟာဒုက္ခနာကိုပေါ်မှာကြပြီးတော့လောင်ကျွမ်းကြီးကိုခံလို့ဆင်းဒုက္ခခံနေရတယ်ဆိုတဲ့အကြောင်းသရဘင်ကယသိကြီးကစပြီးတော့ဖြေးတယ်ဖြေးုံနေမကဘူးသူ့ရဲ့အစွမ်းတကူနဲ့အဲ့ဒီ မြေကြီးထဲမှာငရဲခန္ဓာရဖုံးကိုပါမိမောင်းထုတ်ပြီးတော့ပြလိုက်တယ်တကယ်တကိုးအစွမ်းနဲ့မြေကြီးခွဲပြီးတော့ငရဲခန္ဓာရဘုံကိုပါလူတွေချိလို့ရအောင်ပြတယ်အဲ့တော့ဒီလိုငရဲခန္ဓာရတဲ့ဒဏ္ဍကိမင်းဟာကိတဝိဇ္ဇာရဲ့သိပေါ်မှာဘလို့ပြင်းမာတာတော့လို့ဆိုဆလန်းကခဏိခေကလူတွေနဲ့လဲခတ်ဆင်ရှိတယ်နော်အဲ့ဒီမှာ ကိတဝိဇ္ဇာယသိဟာတဏ္ဍကိမင်းရဲ့ဒီဥယျာဉ်ထဲမှာတရင်သုံးနေထိုင်တာသူတရားလေးသူနှလုံးသွင်းစံပင်ခြင်းဝင်စားလို့အကျင့်သိက္ခာနဲ့နေတဲ့ယသိသို့သောယသိဆိုတာယသိရဲ့ထုံနှံစင်လားမုတ်စိတ်တွေကိုလှလပပပြင်းနာမရှိဘူးစံจิตတွေကိုလှလပပပြင်းနာမရှိဘူးဘေးကနေကြည့်မယ်ဆိုရင်ညစ်ညစ်ပတ်ပတ်ပေါ့မုတ်စိတ်ကြီးဖွာရရနဲ့ညစ်တိညစ်ပေး အဲ့လိုနေတာမြင်တော့သူတို့စိတ်ထဲမှာဒီကြီးညိုတဲ့လူကတော့ယသိသူတော်စင်ဆိုပြီးတော့ကြီးညိုတယ်မကြီးညိုတဲ့လူဖို့ကြတော့သူကကြောက်စရာကောင်းတဲ့လူယုံမှအနေထားအောင်မြင်ရတယ်အဖြစ်ပြက်ကဘယ်လိုဖြစ်တော့ဆိုအဲ့ဒီဒဏ္ဍကိဘယင်ကြီးကခန့်ထားတဲ့ရှေးခေတ်ကတော့ဒါယာရုနေနဲ့ခန့်ထားတာသူနိုင်ငံမှာအချောဆုံးအမျိုးသမီးကိုပြည်တစားအဖြစ်ခန့်ထား တေချာလာကလေးပေးလို့နေအိမ်နေနဲ့ဘုရင်ကနေပြီးတော့တေချာခန့်ထားအချမ်းရနေနဲ့အကြောင်းတစ်ခုကြောင့်မကျေညာလို့အဲ့ဒီပြည်ရစာမအောင်ယာလူချလိုက်တယ်ဘုရင်ကြီးကပြန်ရုပ်သိမ့်လိုက်တယ်ပြန်ရုပ်သိမ့်လိုက်တော့အဲ့ဒီပြည်ရစာအမျိုးသမီးဟာ
စိတ်ပြက်လက်ပြက်ဥယျာဉ်ဘက်ကိုထွက်လာရင်အဲ့ယသိကြီးနဲ့တော့တွေ့တယ်တွေ့တဲ့အခါမှာជីညိုရမယ့်အစာသူ့ဘာဖြစ်တော့ဆိုတော့တကောမှာယာရုပြုတ်လာလို့စိတ်ကမကြီးမလင်ဖြစ်အခုလို့မိုးစိတ်မွေးတွေနဲ့ညင်ညစ်ပေပေနဲ့ပိန်းနေတဲ့ယသိကြီးပိန်ကက်ကယသိကြီးကိုမြင်တဲ့အခါမှာသူ့စိတ်ထဲမှာချက်တည်းမရှိလိုက်တာလို့ သူကအလှပကြိုက်တဲ့လူတွေဆိုလေရှုပ်ဆိုးတာမြင်တဲ့အခါကျတော့မကြိုက်ကြဘူးမကြိုက်တော့သူကောင်းတွေမှာဘာပေါ်လာတော့ဒါသူရုပ်မှာဖြစ်တော့တယ်ပေါ့အဲ့တော့ငါမှလည်းပဲအခုချိန်ကံမကောင်းဘူးကံမကောင်းလို့မကောင်းတဲ့ကံနေငါရေရရချေမှပဲအခုလို့သူရုပ်မှာပေါ့ပါတတွေးထွေးပြီးတော့ရေရရချေလိုက်ရလို့ရှင်ငါရာရုပြန်ရနိုင်တယ်လို့ တွေးပုံကအဲ့လိုသွားတွေးတာနော်အဲ့တော့ဘာလုပ်တုံဆိုတော့အယသိကြီးထိုင်းနေတဲ့အနီးသွားပြီးတော့ခေါင်းကိုတရေနဲ့ထွေးတယ်တွေးနဲ့ထွေးအိန္ဒိယထုံးတဲ့ဆင်လာဓမ္မယိုးချိုးပြီးတပူလုတ်ပြီးတော့သုံးတယ်ခုခေတ်လို့သွားဖို့သွားလိုက်တယ်မသုံးဘူးအိန္ဒိယမှာဂဏိခေတ်တရားရှိ အဲ့ဒီဓမ္မယိုးဝါပြီးတော့အဲ့ဒီသူ့ရဲ့သွားတိုက်ထားတဲ့ဓမ္မယိုးတွေကိုလည်းယသိရဲ့ခေါင်းပေါ်မှာတင်လိုက်တယ်အဲ့လိုရေရေချေတဲ့အနေနဲ့သူ့ရုပ်မာကိုဒီလိုလှုပ်လို့ရှိရင်ငါအကံပြန်ကောင်းလာလိမ့်မယ်လို့အထင်နဲ့လှုပ်လိုက်တာအဲ့တော့လှုပ်သွားပြီး ရှေမိုးချုပ်ပြီးအိမ်ပြန်ရောက်တဲ့အခါဘုရင်ကြီးကခေါ်တယ်ခေါ်ပြီးတော့ငကိုရရုတိုင်ပြန်ခန့်လိုက်တာအဲ့တော့သူ့စိတ်ထဲမှာဘာလို့ဖြစ်သွားတော့ဆိုအေးငါရေရေချေလိုက်တာကြီးငါရရုပြန်ရပြီငါရေရေရသိကောင်းတာပဲဘာမှပြန်ရလူတွေလည်းတချို့ရှိတယ်နော်ရေရေချေတယ်ဆိုတော့အဲ့တော့ဒီ စာမေးချမ်းမှာကလိပဝဟစ်တော်ဆိုကလိဆိုတာချက်သေးရုပ်နေတဲ့အနေထားမျိုးကိုချက်သေးပြန်တင်ပေးတယ်ပေါ့ပမာရီကတော့တဏ္ဍရဲဆိုပြီးတော့တယောကေမွန်နဲ့ရေချိုးတာတို့ခေါင်းလျှော်တာတို့လုပ်လို့ရှိကြတယ်ဒီယူဆရှိတယ်မသွားသေးတဲ့နေရာသွားမိသွားလို့ရှိရင်တဏ္ဍရဲဆိုတချို့များဆိုအတုကပို့ပြီးရင်တော့တဏ္ဍရဲဆိုပြီးတော့တမကေတမဟိုရင်ပေါ့တမဒီခေါင်းလျှော်ရေနော်တယောကေမွန်နဲ့ရေချိုးပြီးတော့မှာ အိမ်မောမှာတက်ကြတယ်ယူဆွဲတယ်ယူဆွဲတယ်ဒီယူဆွဲဆိုတာကလူမျိုးတိုင်းမှာလည်းရှိတတ်ပါတယ်ထရက်ဒီရှင်း ပေါ့နော်သူတွေရဲ့ယုံကြည်ချက်တခုလှုပ်လိုက်လို့ရှိရင်အကျိုးရလိမ့်မယ်လို့စိတ်ကထင်တာဟုတ်ထင်တော့သူတို့စိတ်ထဲမှာအခုလို့ရုပ်မာတဲ့ပုဂ္ဂိုလ်ပေါ်မှာငါရဲ့အညစ်အကြေးတွေပို့လိုက်လို့ရှိရင်ငါအကံပြန်ကောင်းလာမယ် ချက်တည်ရုပ်နေတာတွေပြန်ပြီးချက်တည်တိုးတက်လာမယ်လို့ထင်ပြီးတော့လှုပ်လိုက်တာအဲ့ဒါဒီထမ်းသီးကြွေကကြီးပြန့်ကြိုက်ပေါ့တိုက်ဆိုင်သွားတာမျိုးတွေရှိတတ်တယ်အဲ့ဒီမှာလူတွေကယုံသွားတတ်တယ်အဲ့ဒါကိုသိတ္တိထားဖို့ကောင်းတယ်ဘုရားဘာသာတွေအနေနဲ့တိုက်ဆိုင်မှုဆိုတာဖြစ်တတ်တယ်ဒါကြောင့်မဟုတ်ပြီမလို့တိုက်ဆိုင်တာအဲ့လိုသူယရုပြန်ရတဲ့အခါသူကယုံကြည်သွားတယ်တာ အဲ့မှာမကြခင်မဲသူရာရုပြန်ရပြီတဲ့နောက်ပရောဟိတ်ပုံနှိုင်းရလဲအကြောင်းတစ်ခုကြောင့်ရာရုဖြုတ်ရာရုဖြုတ်ခံလဲရပြန်ရာရုဖြုတ်ခံလဲရတော့မကြခင်မှာရာရုပြန်ရတဲ့ပြည့်စုံအမျိုးသမီးစီသွားပြီးတော့မင်းဘယ်လိုလုပ်ပြီးရာရုပြန်ရတော့ငါလဲရာရုပြုတ်သွားပြီဘာလုပ်တုံလို့ဆို သူလှုပ်ထားသူအကြံပေးတယ်သူရေရေချေတာကိုအကြံပေးတယ်ဥယျာဉ်ထဲမှာတဲ့ရသေးရုပ်ကြီးရှိတယ်ပေါ့အဲ့ဒီရသေးကိုဆန်ကျင်ပေါ်မှာတရေထွေးညစ်ပေတာတွေသူခန္ဓာကိုယ်ပေါ်ပို့လိုက်လို့ရှိရင်ငါတို့မှရှိတယ်မကောင်းတဲ့အရာတွေဟာသူရုပ်မှာပေါ်ရောက်သွားပြီရေရေချေတယ်လို့ပြောတော့ ပရောဟိတ်ဘုံသားလည်းဘုရင်ကိုကြံပေးနေတာဖြစ်ပေမဲ့လို့ဒီဘက်ကျတော့သူကအသိဉာဏ်မရှိဘူး။တော်တော်များများလူဆိုတာကိုလေ့လာတဲ့ဟာလောက်ပဲသိတာ။ယုံကြည်မှုနဲ့ပတ်သက်လာရင်အားကြီးတယ်။
ဒီကနေ့ခေတ်သိပ္ပံဆရာတွေပဲကြည့်ဘာသာရေးနဲ့ပတ်သက်လာလို့ရှိရင်သူတို့မဆုံးဖြတ်နိုင်ဘူးသိပြီရှုပ်တိရှိသလားမရှိဘူးလားမရှိတာနဲ့လက်ခံနေတာပဲဒီပြင်းနေရာကျတော့သိပ္ပံနိစ္စသိပ္ပံနိစ္စလို့ပြောတယ်ဘာသာရေးနဲ့ပတ်သက်ပြီးရင်တော့သိပ္ပံနိမကြလဲပဲသူတို့လက်ခံနေကြတာလေးရှိတယ်ပေါ့နော်အဲ့တော့ဘာသာရေးနဲ့ပတ်သက်ပြီးတော့အားနေကြတယ်ဆုံးဖြတ်ရေးကြအောင်အဲ့တော့ဘရော
ရှင်ကြည့်ပြီးတော့ तू လဲဥယျာဉ်နဲ့သွားပြီးအဲ့ဒီရေသေးရုပ်ဆိုပြီးတော့တရွေးနဲ့ထွေးအညစ်ကြီးတွေနဲ့လုပ်ပြီးရေရချေပြီးပြန်လာခဲ့ပြန်အဲ့လိုချေပြီးမကြံခင်မဲ့သူ့ကိုလဲဘုရင်ကြီးကပြန်ပြီးရာထူးပေးလိုက်ပြန်ဖြစ်ပုံကတော့เนาะဘုရင်ကြီးကရာထူးပြန်ခန်းလိုက်တော့ဟာဟုတ်ပြီငါရေတွေကကောင်းတယ်ဒါကြောင့်မလို့ရာထူးပြန်ရတာပဲလို့ အဖြစ်ပြက်တွေကဇက်တိုက်ပဲမကြခင်ဘုရင်ကြီးကလည်းပဲတိုင်းပြည်မှာဖြစ်ပေါ်နေတဲ့သဘုံတကန်းတွေကိုနှင်းနှင်းဖို့စစ်တိုက်ထွက်ရအောင်အဲ့တော့ပရောဟိတ်ပုံနာသူကမင်းဆရာဆိုတော့အကြံပေးတယ်တမင်းကြီးအောင်းနိုင်ရုပ်ရှင်ရေရရလောက်သွားပါရေရရလောက်တော့ရင်သေးကြပါအောင်နဲ့ဘာရေရရလဲလို့ဆိုတော့တမင်းကြီးဥယျာဉ်ထဲမှာနေတဲ့ ရသေးရုပ်ကိုသွားပြီးတော့အခုလို့သူကောင်းပေါ်မှာတတွေးနဲ့ထွေးရအဲ့လိုတတွေးထွေးလို့ရှိရင်တမင်းကြီးရဲ့ခုံကျက်သေးတွေပြန်ရပြီးအောင်မွေးရပါလိမ့်မယ်အဖေကြီးကလည်းမိုက်မဲတာဆိုတော့ယုံကြည်တာပဲကျွန်တော်တို့ရာထူးပြန်ရတာဘုရင်မင်းကြီးတဲ့အောင်မွေးရမှာသိကြတယ်ဆိုဘုရင်ကြီးကတခါတည်းသူနဲ့အတူထွက်မဲ့စစ်တီဘိုးပါတွေအားလုံးရော ရသေးရချေရမယ်ဥယျာဉ်ပဲခေါ်သွားတယ်။ရသေးကြီးဝိုင်းပြီးတွေးနဲ့ထွေးတာပဲလေ။တကလုံးပေပွနေအောင်တွေးနဲ့ထွေးသွားကြ။ထွေးပြီးတော့စစ်တိုက်ထွက်ကြ။အဲ့ဒီအချိန်မှာရသေးကိုချီညိုကိုးကွယ်တဲ့စစ်သူကြီးကရသေးကြီးစီရောက်လာတဲ့အခါဒီအဖြစ်ပြက်ကိုမြင်တော့သူယူကြုံမရဖြစ်ပြီ။ ရသေးကြီးကိုရေမိုးချုပ်ပေးပြီးကွန်တန်ရှင်းတွေသူလုပ်ပေးပြီးဘုရင်ကြီးကိုဆွတ်ထွက်ခင်သွားပြီးတန်တော်ဦးတင်တယ်ဒါဟာတကယ်သူတော်စင်ရသေးကြီးဒါပြမာရမကောင်းဘူးပေါ့အဲ့လိုရသေးကြီးကိုပြုစုပြီးတော့မေးတယ်ပေါ့အရှင်ရသေးကြီးအခုလို့စော်ကားတဲ့ပုဂ္ဂိုလ်တွေများဘယ်လိုများပြစ်တယ်ညာခတ်မလဲ ရသေးကြီးကတော့ငါကတော့မေတ္တာမပြတ်ပါဘူးတဲ့သူတို့ဘယ်သူပေါ်မှာကမေတ္တာမပြတ်ဘူးတောသားလည်းမထွက်ဘူးတဲ့ဒါပေမဲ့လို့နတ်တွေကစိတ်ဆိုးကုန်ကြပြီတဲ့မကြခင်ရဲ့ခொနှစ်ရက်မှာဒီကမောက်ဝတီမျိုးကြီးတစ်ခုလုံးကိုဖျက်ဆီးဖို့နတ်တွေကစီဝေးနေကြပြီတဲ့ဒီလူတွေစော်ကားတယ်အစာဖြောက်မယ်ဆိုပြီးတော့နတ်တွေကစီဝေးနေကြတယ် အဲ့ဒါကိုပြေးပြီးတော့စစ်သူကြီးကဘုရင်မင်းကြီးကိုရှောက်တော့လက်မခံလက်မခံမနဲ့ရှေ့တန်းစစ်မျက်နှာထွက်သွားတယ်ပေါ့အဲသူရှေ့တန်းရောက်တဲ့အခါတိုက်ပွဲတွေအောင်ပြီးတော့တိုင်းပြည်ကိုပြန်လာတယ်အဲ့ဘုရင်ပြန်လာတဲ့နေ့ပဲတိုင်းပြည်မှာမိုးလေးကဖွဲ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 နဲ့အေးစိမ့်နေလေမိုးလေးရွာချတာအတိုင်းသူပြည်သားတွေက ငါတို့ဘုရင်ကြီးလှုပ်တာမှန်တယ်ကြည့်အေးချမ်းနဲ့အတိတ်နိမိတ်ပဲမိုးရွာတယ်ပေါ့လူဆိုတာတော်တော်ခက်တယ်နော်အဲ့သဘောတူလိုက်တာဘုရင်ကြီးလှုပ်တာသဘောတူချက်အားလုံးသဘောတူရင်လည်းအကုသို့သဘောတူရင်ကိုယ်လည်းပါတယ်နော်ကိုယ်တိုင်တိုက်တွန်းချီးမွမ်းစိတ်တူတယ်ကိုယ်တိုင်လှုပ်တာရဲ့သူများကိုလှုပ်ခိုင်းတာရဲ့တိုက်တွန်းတာရဲ့လှုပ်တာကောင်းတယ်လို့ချီးမွမ်းတာရဲ့ စိတ်တူတာခေါင်းညိတ်တာပေါ့စိတ်တူလိုက်တယ်တို့ဘုရင်ကြီးလှုပ်ထတာကြောင့်မလို့တိုင်းပြည်သားတွေအားလုံးကလည်းပန်းဆိုင်ညာဆိုင်ဘုရင်ကိုထောက်ခံလိုက်ကြတယ်အဲမိုးလေးကဖွဲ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 နဲ့ကြလာပြီးတော့နေလို့ထိုင်တဲ့ကောင်းတဲ့အချိန်မှာကောင်းငင်ကပန်းမိုးတွေပဲရွာချလာတယ်ဟာအတိတ်ကောင်းနမိတ်ကောင်းမိုးလေးကလည်းရွာပန်းမိုးတွေကလည်းရွာလာပြီးဆို ပြောင်းလိုက်ကြတာပေါ့ငါတို့အကုသိုလ်ကြီးကင်းပြီဆိုတော့လူတွေက
Eri, Pamuli, you are beat up. Luri say with Annie de Chema, tap beat up. Lumanavia, be young long, twist on the warm you bought. But a ma, Massivia lady, gong in. Massivia lady, gong in jala. A luya trek out jala. Now the Biari gong in jala, bian eh? A luya tapio gong jet. To be in it, Majangime, Jabiari gong in a jala, you beat it no ma. Level danza, yeranari, gong in a jala. That two samus are pitted in them. Majang and jala, they nga mu yares, nga goni, murema bala. Poyito guru to two wood at a busy lady, murema bala, sakaima to capture that two wood. The gay busy lady, be any belu bala that I'm do. Boyitema busy, yaibe. Edelu, sherena muri. ชัวร์ไล่ได้กะမျိုးရှိလူကုန်ဟာအိမ်ပြန်ထွက်ပြီးကောက်ကြတယ်အဲ့ဒီအချိန်မှာမမျောလင်းမဲနဲ့နောက်ထပ်ရွာချလိုက်တဲ့မိုးကမိကြီးကဲမိုးတွေဖြစ်လာရဲတောင်နေတဲ့မိကြီးကဲမိုးတွေလက်နဲ့မိုးတွေရွာချလိုက်တယ်ပထမလက်နဲ့မိုးတွေရွာချတော့လူတွေဟာလက်နဲ့တန်းနေထိခိုက်ကုန်တယ်နောက်မိကြီးကဲမိုးတွေရွာချလိုက်တဲ့ကတကူလုံးပူလောင်ပြီးနောက်ပြဘူးမိုးရွာချလိုက်တယ် နောက်တခါသဲမိုးရွာချလိုက်တယ်အကုန်လုံးဟာအိနေရောအဆောက်အဦလူတွေရောအားလုံးဟာသဲဖို့ကြီးရောက်သွားပြီးတော့မြို့ကြီးတစ်ခုလုံးပျောက်သွားတယ်အဲ့ဒီအခြေအနေမျိုးရောက်သွားတယ်အဲ့တော့တခါတခါအကုသိုလ်ဟာအကုသိုလ်လုံးတဲ့ပုဂ္ဂိုလ်ဟာဒီသူ့ကိုသွေးဆောင်ဖြာရောင်းတဲ့အနေနဲ့ ကောင်းညွှန်းချမ်းသာပေးတဲ့ရောင်ရောင်နဲ့သွေးဆောင်ပြီးတော့ပေးတတ်တဲ့သဘောရှိပုံရတယ်။နော်ကောင်းစားလာတယ်။ကောင်းစားလာတော့ဟုတ်ထင်လာ။မကြိုင်ရင်ပျက်စီးသွားပြန်။မကြိုင်ရင်ပျက်စီးသွားတယ်။အဲ့တော့ဌာနကီဖယင်ကြီးနေတဲ့ကောင်တိုင်းသူပြည်သားတွေဟာအကုန်လုံးစစ်သူကြီးရတာရှောင်တိန်သွားလို့လွတ်သွားတယ်။နောက်တစ်ခါကိတဝိဇ္ဇာယသိကိုတော့တရဘင်ကဆရာကြီးကသူ့တပည့်ကို ဒီနှစ်ပါးကိုကောင်းကင်ကနေပြီးတော့ထန်းစင်နဲ့လွတ်လိုက်ပြီးကိတဝိဇ္ဇာယသိကြီးကိုလည်းပြန်ပြီးတော့ဟိမွန်တာတောင်ဘက်ကိုခေါ်သွားတော့အဲယသိကြီးလည်းဘာမှမထိခိုက်ဘူးဟုတ်စစ်သူကြီးကလည်းပဲလွတ်ရရှောင်လိုက်တဲ့အခါကျတော့သူလည်းပါမသွားဘူးဂျန်တဲ့ပုဂ္ဂိုလ်ဒီအားလုံးဟာဒီမင်းစုမင်းညစ်ကိုသဘောတူလုပ်ပြီးကိုယ်တိုင်လည်းပါဝင်လုပ်တဲ့ပုဂ္ဂိုလ်ဒီအားလုံးဟာဒီ ပြည့်စုံဆုံးပြီးတော့သွားကြတယ်အဲ့ဒီအဖြစ်ပြက်ကမကြသေးခင်ဖြစ်လိုက်တဲ့အဖြစ်ပြက်အဲ့ဒါကိုမေးချင်တယ်ဘယ်ရောက်တော့ဆိုတော့မေးချင်တာအဲ့တန်တကီမင်းဟာဒီပြဘူးငရဲရောက်ရှိပြီးတော့သွားတယ်အဲ့ဒီမှာသူဟာတကိုယ်လုံးမိကြီးကလေးဖုံးပြီးတော့မိကြီးကလေးကြားလိုက် ခန္ဓာကိုယ်လောင်လိုက်နေအဲ့လိုသူကငရဲခန္ဓာရတယ်ဆိုတာကိုတရဘင်ကယသိကြီးကရှင်းပြီးတော့ပြတကိုးနဲ့ယူဆောင်ပြီးတော့တကယ်ငရဲခန္ဓာရပုံကိုပါလူတွေမြင်အောင်ပြလိုက်တဲ့အခါမှာအားလုံးကအတော်ကြောက်ရွံ့ပြီးတော့ဟိုစိတ်မကောင်းဖြစ်ကြတယ်ပေါ့နော်အဲ့ဒါအခုလောလောဆယ်ဖြစ်တဲ့ကိစ္စလို့သူဆိုတယ် အဲ့တော့ဒါနဲ့ဆက်ပြီးတော့နာလိကေရမင်းတို့အစ္ဆုနမင်းတို့ကလာဘုမင်းတို့ဆိုတာလေအခုလိုပဲယသိတွေကိုစော်ကားတယ်ယသိတွေစော်ကားတော့လူတွေကတော့ထင်ကြတယ်ယသိတွေကကြိမ်လို့ဒီလူတွေသေးကုန်တယ်လို့ဒုက္ခရောက်တယ်လို့ထင်တယ်အမှန်တော့ယသိတွေကမကြိမ်ဘူးမေတ္တာမပြတ်ကြဘူးသူတို့အကုသိုလ်ကြောင့်သူတို့ဖြစ်ယသိတွေကမှပြင်းမာတဲ့ပြင်းမာတဲ့အကုသိုလ်စိတ်ကသူတို့အကျိုးပေးတယ်လို့သူတို့ယူပါ သို့သောအများကတော့ဣတိနံမနောပရောဒေနယသိတွေပေါ်မှာပြင်းမာတဲ့စိတ်ကြောင့်အခုလိုဖြစ်ရတယ်လို့ယူမှတ်ကြတယ်ပေါ့နော်ဒါဒီယသိအကြောင်းကိုကိတဝိဆယသိအကြောင်းကိုမေကွန်းကိုအခုလိုဖြေလိုက်တယ်ဖြေပြီးတဲ့အခါမှာ
Nalikira Minne Patate Yadi Sogabo Johnigu Sabido Pside Yodinya de Babasiti Hate Yi Taman Banandi Tamani Adu the Gate Paduku Ma Sogadade Masogadade A jing on it. Kunun alungu, ting day sasha be. Magamu aguduri shinto need it. Durozin yadirigo. The Adamago hobby on it, durozin yadirigo. Pimare. Dan naligira, dunaka, brata. Pimare. Naligira, sir. Pinyiha. Now, Muama, eh, Queen Eye Javido, Quigiria, Gaisa Nirago, do her caniare. Queen Eye Javido, quick I can be deniare. But do her by look at her own, so. 2 years are younger. D. Shade to Rosiniga. E. Do I calling a day? Tanabura mute. Ma, oh, so red, naligate up here. Erima, him on daga jolare, ye ding aya. Say, I ye did you some be a ding aya, him on da jobido, me we mother in don't yard. Erima, ye did ye diga, dea horeca, luria genu jar. Padia hora rozo. Do them at that foot to some cobo, to the what I may am a bimau. Lame of Yobu, yet is a Madaposure. Cochindiane, but the daddy, horrible. Ero Luria Gino, Miro. She did do Rosin, is he daughter Diana? They had already Naligira Mina. Luri Bedwaja Ronzo. We never yet see daughter Diana, not at all, Messor. Luri was song kind me, do I like that idea? Eddie being up. The Radia Lemashu, a gin lay yode. No, but the Allen, they said that day, second along on machine. Ero Luriero, she did the Anna lay and do lay my dolly when you change out of no. Who yoda got your deja horde? Means around the other thing. That you be that ebo, my Usuari, eh? But that eba does, shall I, eh? To be ousa, but they are you, Jim, my shall are so. Eradi horre, Kajara. That's 6 hool. ငါရောက်ကြရငါအပြစ်တွေကြီးပဲပြောနေသူလှုပ်တာကိုဒါတွေကအကုန်လုံးသူလှုပ်တာတရားသက်သက်ဆိုလဲသူပဲတရားဥစ္စာယူတာလဲသူပဲအဲ့တော့တစ်ချိန်လုံးငါအပြစ်တွေလူကြားထဲမှာဆက်ခွဲပြီးတော့ပြောတယ်ဒီအသေးတော့သိစိတ်ပဲဆိုပြီးနောက်နေ့ကသူနန်းတော်ကိုကြွားခဲ့ဖို့ဆွမ်းစားပင်သွားချက်သေးတွေအားလုံးဆွမ်းစားပင်နန်းတော်မှာဘာတွေလှုပ်ထားတော့ဆိုရင် မျိုးထဲမှာရှိသည်ဗျမစင်းနေကိုရှာပြီးတော့ဦးရီတဲ့ထက်လောင်းအောင်ပိတ်ပြီးတော့ထားတယ်နောက်ပြီးတော့နန်းတော်လေကားတွေမှာအစင်းနဲ့ချောစီတွေပေါ့လေခုခေတ်လို့ဆိုလို့ရှိရှောကြနိုင်တဲ့ချောလဲနိုင်တဲ့အရာတွေအကုန်လုံးအစင်းနဲ့လှုပ်ထားတယ်အဲ့ဒီမျိုးမှာဒီလက်ဝဲသမားတွေကိုလည်းခေါ်ထားတယ်ချက်သေးတွေကိုနှိပ်စက်ဖို့ ခွေးတွေကိုလည်းအသင့်နန်းတော်မှာစုထားတယ်အကြိုက်ခဲကောင်းတဲ့ကြိုက်တဲ့ခွေးတွေကိုကုန်စုထားတယ်ရသေးတွေနန်းတော်ကိုရောက်ပြီဆိုတဲ့အခါမှာမစင်ဝိုးတွေဖွင့်လိုက်တာထောင်းထောင်းထားနန်းသွားတာအဲ့ဒီမှာရသေးတွေကိုဒီမစင်တွေကိုစားကြဖို့ဆိုပြီးတော့ရသေးသူတော်စင်တွေကအမှန်တန်ဆင်းရဲဒုက္ခကြုံရှာကြတယ်ကြုံရှာလို့ นั่นเอากับเปลี่ยนหมดเส้นญาติได้อาการมาช้อสีนี่ลောင်းชะไปแล้วเวทมาฤาก็ต้นชะราเนี่ยออกยอกออกจ้ะတော့คุยฤาก็ไก่จ้ะเออลึดตัวได้ยะติโหเลยไปย้ายตัดเออลึดยะติ5อย่างกูอะคุลุนั้นเนาะปิ่นไปแล้วสอก้าไล่ตาตัวสอก้าไล่တော့เออลึดยะติฤาสอก้าไปยะติฤาอารมณ์เนี่ยตัดไล่ဖြတ်ไล่ยอ TVNia, but I am a meme you daughter, Emma. Meme you daughter, do her.
ငရဲဘုံရောက်သွားတာခုနပြောတဲ့ခွေးငရဲကြီးမှရောက်သွားပြီးတော့ခွေးတွေရဲ့ကိုင်းမှုကိုခန်းစားရပြီးအခုသူဟာငရဲခံနေရတယ်ဆိုတဲ့အကြောင်းကိုအလုံးမြင်ရအောင်သရဘင်ကဆရာကြီးကတကိုးနဲ့သူငရဲခံနေရပုံကိုမြင်အောင်ပြသေးတယ်အဲ့ဒါလို့ပြပြီးတဲ့အခါနောက်မေကွန်းတစ်ဖုတ်ကိုဖြေးတယ် နောက်မေကွန်းကတော့အစ္ဆုနာဆိုတဲ့ဘုရင်ဟာတိတ်တုံးကဖြစ်ခဲ့တဲ့တမိုင်းကြောင်းမှာအစ္ဆုနာဆိုတဲ့မင်းဟာယသိကိုစောကားတယ်စောကားလို့သူလည်းမြည်မြို့သွားတယ်ခုသူပါဖြစ်နေတယ်လေသိချင်ကြအဲ့တော့သိချင်တော့မေးတဲ့အခါမှာယသိကြီးကဖြေတယ်အထစ်စုနောနိရိယံတတ္တိတူလီသူဟာလန်တဂျွန်လေး ပေါ်များတဲ့ငရဲမှာတဲ့ဆောက်ထိုးကြပြီးတော့ခံနေရတယ်သူဟာအင်္ဂိရတ္တဆိုတဲ့ယသိကိုနှိမ့်ဆက်လိုက်တယ်အဲ့ဒီယသိဟာအကျင့်ကောင်းပြီးတော့မြတ်သောအကျင့်ကိုကျင့်လို့တိခန့်စိတ်အပြေးဝရှိတဲ့အကျင့်ကောင်းယသိကြီးကိုတန့်ဖြတ်စောကားလိုက်သည့်အတွက်ကြောင့်သူဟာအခုငရဲခံနေရတယ်တော့သူဘယ်လိုဒီယသိနဲ့တွေ့တုံးဆို ဒီအစ္ဆုနာဆိုတာသူကမြားပြစ်မတန်ကောင်းတဲ့ဘုရင်ကြီးပေါ့နော်လေးမြားကျွမ်းကျင်နေပြီသူကတောလဲပြီးတော့တောထဲမှာတဲအောင်ထိုးကသမင်းလေးကိုပြစ်ခတ်ပြီးစားတော့နေတာတဲမှာသူတဲထိုးပြီးတော့သမင်းလေးကိုချောင်းနေတဲ့အချိန်အတိတိနေတဲ့ကာရဆိုတဲ့တစ်ပင်ပေါ့ကာရကို ဒီဒီတိပင်ကိုတရုပ်ဖော်တာတော့မတူကြဘူးပေါ့နော်အဂိတ်တိဆက်မှာလည်းပဲဒီကာရဆိုတဲ့တိပင်ကိုတရုပ်ဖော်တာရှိတယ်ပမာလို့တော့ဘယ်လိုတိပင်လဲလို့ဆိုတာအသီးတော့အသီးသီးတဲ့ပင်ပဲအဲ့ဒီတိပင်ကအသီးကိုအစ္ဆုနယသိကတိပင်ကွာကြတက်ပြီးတော့တတိစားဖို့တတိခူးတာ အဲ့ဒီပဝန်းကျင်မှာတမင်တွေကလည်းပဲရောက်လာရှင်သေးကတတိခုပြီးတော့တိတ်ကိုင်းကိုလွတ်လိုက်တဲ့အခါမှာတိတ်ကိုင်းကနေလှုပ်ရှားရိုက်ခတ်သွားတယ်လားတမင်တွေကကုန်လန့်ပြီးတော့ပြေးသွားကြအဲ့ဒါကိုတော်ထဲမှာတဲအောင်ဆောက်ပြီးတော့ဆောက်ပြီးတော့ကြည့်နေတဲ့အစ္ဆုနာမင်းကဒေါသထွက်တယ်ဒီအသေးကြောင့်ငါပြစ်ကွင်းကတမင်တွေအကုန်လုံးလွတ်သွားပြီပေါ့ ဆိုပြီးတော့အဲ့ဒီယသိကိုအစ္ဆုနယယသိကိုညာနဲ့ပြစ်ချပြစ်တော့ယသိဟာတပြည့်မောင်းနေပြီးတော့ဆောက်ထိုးကြအောက်ကရှားငုတ်ကြည့်ပုံမှာစူးပြီးတော့ယသိဟာအိမ်မှာပဲပြန်လွန်သွားတယ်ပေါ့အဲ့လိုဒုက္ခရောက်သွားတယ် သူနှိမ့်ဆက်လိုက်တော့ယသိကတကယ်သူတော်စင်တကိုကြီးယသိဆိုတော့ယသိကိုတပ်ဖြတ်နှင်းဆက်လိုက်လို့ယသိဟာတိပင်မောကြငုံစုမြားစုပြီးတော့တိပွဲဝင်သွားရတဲ့အခါမှာအစ္ဆုနဗေယျကြီးဟာလည်းပဲယသိသူတော်စင်ကိုပြင်းမာတဲ့အကုသိုလ်ကံကြောင့်သူလည်းမြေမြို့သွားတယ်အဲ့မှာမြေမြို့သွားပြီးတော့ ငရဲဘုံရောက်သွားတာငရဲရောက်တဲ့အခါကျတော့ငရဲသားတွေကမိဟုံတောင့်နေတဲ့တောင်ပေါ်ကိုသူ့ကိုမောင်းတင်တာအပေါ်ရောက်သွားတဲ့အခါကျတော့လေတွေကတိုက်တဲ့အခါအပေါ်ကနေတခါပြုတ်ကြပြန်ပြုတ်ကြတော့အောက်ကသူ့လုံးတဲ့ပုံစံတိုင်းပဲအောက်ကတန်တဂျွန်ကြီးတွေကပေါ်လာပြီးတော့သူ့ကိုထိုးဆိုင်တာတန်တဂျွန်ကြီးထဲမှာသူက စုဝင်နေတဲ့အချိန်မှာတန်တဇွန်ကလည်းမီးတွေတောက်မြေကြီးကလည်းမီးဟုံတောက်ပြီးတော့သူ့တကိုယ်လုံးမီးရောက်နေတဲ့မီးလောင်ခံပြီးတော့ဆင်းရဲဒုက္ခခံစားနေရတယ်တဲ့အဲ့ဒါကိုလေဒီသရဝင်ကဆရာကြီးကသူ့ရဲ့အစွမ်းတကူနဲ့မြင်သာအောင်ဖော်ပြီးတော့ပြတယ်အဲ့တော့အစ္ဆုနဗေယျကြီးကလည်းငရဲမှာခံနေရတယ်ဆိုတာဖော်ပြလိုက်တယ်ပေါ့ဒီနောက်ဘရင်
တူကတော့ကလာဘူးဆိုရပြင်အကြောင်းမေးတယ်ဒါလဲရှေ့ရခင်ကဖြစ်ခဲ့တဲ့ဟာပေါ့ယောခန္ဓာသောပပ္ပစီတံအစေတကြီးခန္ဓာဝဒန္တိတမနာအတုတကံဘယ်သူမှမပြတ်မှားတတ်တဲ့ခန္ဓာကိုလက်ကင်ထားတဲ့ရသေးရဟန်းကိုသူကစော်ကားခဲ့တယ်လက်ဖြတ်ခြေဖြတ်လှုပ်ခဲ့တယ်အဲကလာဘူးဆိုမင်းကြီး သူလည်းပဲသေသွားတဲ့အခါမှာမဟာပဒမဆိုတဲ့အမတန်ကျန်တဲ့ငရဲမှာကြပြီးတော့ခုဆဲတော့ခဏရတယ်သူကျွန်းလို့နဲ့အပြစ်ကတော့ဘာတော့ဆိုလို့ရှိရင်သူဥယျာဉ်ထဲမှာခန္ဓာဝါဒီဆိုတဲ့ယသိတစ်ပါးရှိတယ်အဲ့ယသိကသူကသီခံခြင်းကိုသီခံစိတ်ကိုလက်ဆွဲထားပြီးတော့ကျင့်တဲ့ပုဂ္ဂိုလ်ပေါ့သီခံဖို့ပဲဟောတယ်သူကိုယ်တိုင်လည်းသီခံ တရရကြတော့ဘလို့ဖြစ်ဖြစ်နဲ့ကြုံလို့ဆိုဘုရင်ကြီးကဥယျင်ထွက်လာတယ်ဥယျင်ထွက်လာတဲ့အခါမှာမောင်မမိတ်တန်ချမ်းရနေနဲ့ဥယျင်ထဲမှာလှဲ့လှဲ့ပျော်ပါစားကြတောက်ကြအယသေးစားတောက်စုတောက်စားပြီးတော့ဘုရင်ကြီးကမူရစ်အိတ်ချင်လာတဲ့အခါမှာအချမ်းရအမျိုးသမီးတူဦးရဲ့ ရှင်ွယ်မှသူအိတ်အိတ်တော့ဘုရင်ကြီးကမကြခင်ပြောသွားတယ်ကြံတဲ့အချမ်းရအမျိုးသမီးတွေကဘုရင်ကြီးအိတ်ပြောနေပြီဆိုပြီးတော့ဥယျာဉ်နဲ့လက်ပတ်ကြည့်ကြတယ်လက်ပတ်ကြည့်တော့အဲ့ဒီယသိကြီးတွေ့တဲ့အခါမှာယသိကြီးနာဝိုင်းထိုင်ပြီးတော့သူတို့တရားနာကြတယ်ယသိကြီးဟောတဲ့တရားကိုနားနေကြအဲ့ဒီမှာဘုရင်ကြီးက သူရင်ွယ်မော်အဲ့နေတဲ့အမျိုးသမီးကသူတို့ကတော့ရှောက်သွားနာငါတယောက်แท้ပဲဆိုပြီးတော့သူ့စိတ်ထဲမှာမနာလို့စိတ်ဖြစ်လာတာပေါ့เนาะအဲ့တော့ဘုရင်ကြီးနိုးအောင်လုပ်လိုက်တယ်သူကနိုးအောင်လုပ်တော့ဘုရင်ကြီးကပယ်သွားကုန်ရလဲဆိုလိုပဲသူတို့ရှောက်သွားပြီးဟိုယသိတူးစီမှာတရားနာနေကြတယ်ဆိုဘုရင်ကြီးကစိတ်ဆိုးတယ်ထလိုက်သွား အဲ့လိုထလိုက်သွားပြီးတော့ယသိစီရောက်တဲ့အခါကျရသိကိုမေးတာငေါ့တော့တော့မေးတာပါသူကိုရောဘာဝါရရှိတယ်လဲဆိုခန္တီဝါရရှိပါတယ်ပြောသီးခံနေဘလို့သီးခံအောင်ဆဲလဲပြန်မဆဲရိုက်လဲပြန်မရိုက်ဘူးဘလို့နှိမ့်ဆက်နှိမ့်ဆက်ပြန်မလုပ်ဘူးဆိုတဲ့ဝါရပဲဆိုဟုတ်လားမဟုတ်လားစမ်းကြည့်ရမယ်ဆိုပြီးတော့လူသားသမားကိုဆင့်ခေါ်လိုက်တယ် လူသားသမားအလာရင်သူကတင်ပြီးတော့ခုတ်ဆက်ရဆင်းနေတုံးရဲ့ဓာရဲ့ရှူလာခဲ့ရတခါတယ်ရသေးကြီးကိုထပ်မေးတယ်ဖာဝါဒါလည်းသိခံတယ်ဒါဖြင့်အဲ့ဒီသိခံတဲ့ဆိုတဲ့ဟာဘယ်နှရှိတုံးဆိုရှာမယ်ဆိုပြီးတော့ဆူးရှိတဲ့ကျိန်လုံးနဲ့ကြော်ရူရင်တို့နံပေးနှစ်ဖက်တို့အချက်ပေါင်းများစွာရိုက်တယ်အရေးတွေဆုတ်ပြတ်နေအောင်ရိုက်ခိုင်း ရှိုက်ခိုင်းတော့ဘလို့လဲစိတ်ဆိုးလာတိခဏတော့ငါတိခဏပါတယ်ပဲပြောအဲ့ဒါနဲ့လက်ဖြတ်ခြေဖြတ်နှာခေါင်းဖြတ်နှရွက်ဖြတ်အဲ့လိုဖြတ်လေရသေးကြီးကတိခဏနေဆိုတာငါရင်ထဲမှာရှိတာလက်ထဲမှာမရှိဘူးခြေထဲမှာမရှိဘူးငါရင်ထဲမှာရှိတယ်အဲ့ဒီတိခဏကိုရှာမယ်ဆိုလက်ဖြတ်ခြေဖြတ်နှာခေါင်းဖြတ်နှရွက်ဖြတ်တွေအကုန်လုံး ဘလို့တိခန့်လုံးဆိုသူစံသက်တယ်ဘောနဲ့လှုပ်စော်ကားတာနောက်ဆုံးကြတော့ရသေးကိုသူလက်လျှော့သွားတယ်သူတလောက်ညှင်းဆဲနေတာတောင်မှပဲရသေးကတိခန့်နေဆိုတဲ့ဝါရကမပြောင်းလဲသည့်အတွက်ကြောင့်ရင်ဘက်ကိုခြေထောက်နဲ့ပိတ်ခတ်ပြီးတော့ကဲတိခန့်ရင်ခံရတော့ဆိုပြီးတော့ရသေးကြီးကိုစော်ကားပြီးတော့ပြန်ထွက်သွား ရှင်သေးကြီးရဲ့မြင်ကွင်းလဲကြော်ရောအဲ့ဒီကလာဘူးမင်းကြီးကလည်းပဲမြေမျိုးသွားပြန်တယ်ခဏဒီဝရီရဲ့သိကိုစောကားအမှန်ကသူတော်စင်ပုဂ္ဂိုလ်တွေကတိခန့်လေးလေးလှုပ်တဲ့ပုဂ္ဂိုလ်ဟာပို့ပြီးတော့ပြစ်ဒဏ်ကြီးလေးလေးဘာနဲ့ဥပမာတူတော့ဆိုရှင်တုံးကိုခေါင်းနဲ့တိုင်ရင်တော့သိမနာဘူးကြောက်တုံးကိုခေါင်းနဲ့တိုင်ရင်နာတယ်ပေါ့ကိုတိုက်တဲ့အရာကမာလေးလေးကိုခံရလေးလေးပဲအဲ့တော့
ောင်းမှုအကုသိုလ်ကြောင့်
तू हटोगा खाने आ रहे ऐ इकलावु मेनी आले महाविजिंग ये चा बिरो तू हाँ चमे फट गे ये तो खाओ खाने आ रहे सुरा ती तराबिंग आ शेदेजी आ ते यह होयें प्योप्या बिरो शेदेशे आ जी आ एटानी तो डोवा निर्यानी पंडितो अकुलु सेंदान्यां सीरे पुगुहा नये दुखारी चांगु चानाया पीवे कोगु नये दुखा मियाओ चंदो निठाइयाबु त्याहो इन्यानी पापेठा ड्रानी सिठारे तुरुरे महुरे नये रे गाले ढारे मगाउ ngayari miyai shire, ngayai chanire, bhagurile miyai shire. Dhamman sari dhamani bhyamani du. Dhajamolo. Kridari nyai onchen nire bhagu. Kridari utonlan phesyabu choza nire bhagu. Achen ngon nik thai ngon bhaguri po ma. Dayadabhin sasanyaba. Madayadabhin dhwalo yeno. Ewan karo takhi mubbeti chana. Tiyadvin sasanyava. Tiyadvin sasamadale. Kaadigribo yonayne. Ma tiyadvin soga sab me soroshi no. Akhuluwe ngayetuka yonayne lu. Trabinga se ajiyat. Tiyahore. Tiyon natong la jade. Tajamiye prita. Mindo maye bieda di ukulu. Tiyahore lai tako no. Tiyaholaideyakama. Alaka minye, Bhimaratha minye, Kalinga minye, Thru tijanare titoara. Tandiyari kinsen viro china aya, Pshetoara. Thru china tovi surekama. Tajami niya tu mejine megoa makoundeyu. Tu megoa ka parma tongo meethaare. Meethaalu apshiya bibi. Nauta tuka megoa ni thap mege chintere. Ero, meni ye, meni mejine megong udwa ye me bi laite. Era phe bi re kama. Taja meni ya tu megong udu phe bu. Tu megong udu sapi ro. Trabenga ye deji u me bianne. Tu badi da anu modi ya na. Inyan dam bosa mi terenga bhi. O shen deji ye phe suje. Manganzwa hobyo jadigo. Chano, wamiya wanda pshipare ere. Inyandi bhusami. Nau tachami gung mibiya ze oune. Tate inga pyuhi. Eri me gung ulewe. Pshivu taitomare. Pshipiba asubi. Toa me gung libo tapiro mire. Tu mire me gung. Nga. Kathan vitan tila vantan vatan tiri. Pelo yi chenni ne piso ma tila siddhu do khane na le. Pelo ne thasi ma tila siddhu do taman na inda le. Ta atakhu. Kathan vitan pinya vantan vatan tiri. Pelo chenni re si ma pinya siddhu do khane ma da le. Kathang vidhan taburitan varani. Palo yi chenni ne piyaso ne bhagumma tura gaunlu khanai madale. Kathang vidhan no tiri, no sahati. Palo yi chenni piyaso ne bhagumma chatayi ka sankhavamata adale. Solura palo yi chenni ne piyaso ma chatayi miyashi naindale. Eri megun le bhagumma. Tu mejine megon lebo go sa meda da jamehya. Eri megon lebo go, Dravenga Sayajiga sabira pshire. Pelo che nere shite, Pelo ye che nene pyeso ne bogo, Tila shidu lo sonai madale sore megon ne padepi pshire kama. Kayena vasayasa yodha tenyato, Manadasa kensi nagarodi papan. Dila Shire Pukku Surahare
ကိုယ်စီကံကိုလည်းစောင့်ထိုင်တယ်စိတ်ကိုလည်းစောင့်ထိုင်တယ်စိတ်နဲ့လည်းမကောင်းမှုအကုသို့မလုပ်ဘူးမကြံတွေးဘူးနှုတ်လည်းနဲ့အကုသို့ဖြစ်အောင်မပြောဘူးကာယကံမြောင်လည်းအကုသို့မလုပ်ဘူးစောင့်စည်းတယ်နာအတ္တဟေတုအလိကံပနတိတယ်အကုသို့ထဲမှာအဖြစ်များတဲ့အကုသို့နဲ့ရင်းညွှန်းပြီးတော့ကိုယ်အတွက်လည်းလိမ်မပြောဘူးသူ့အတွက်လည်းလိမ်မပြောဘူး ပစ္စယောစာအတွက်လည်းလိမ်မပြောဘူးပြောရင်မှန်မှန်ကန်ကန်ပဲပြောတယ်ဆိုလိုတာကကိုယ်နှုတ်နှလုံးသုံးပါလုံးမှာအကုသို့လုပ်ကိုလုံးဝမလုပ်ဘူးတဲ့ကာယကံဆောင်ထိုင်တယ်ဝစီကံဆောင်ထိုင်တယ်မနောကံဆောင်ထိုင်တယ်အကုသို့မှုတစ်ခုမှမလုပ်ဘူးတဲ့အဲ့ဒီလိုကာယကံဝစီကံမနောကံစာထိမ့်သိမ့်ဆောက်ရှောက်ပြီးအကုသို့ကင်းအောင်နေတဲ့ပုဂ္ဂိုလ်မျိုး တထာဝိတံသီလဝန္တံဝဋ္ဌံတိအဲ့လိုပုဂ္ဂိုလ်မှာကိုကျင့်သီလနဲ့ပြည့်စုံတယ်လို့လို့ဆိုလို့တယ်လို့ဆိုအဲ့တော့သီလဆိုတာကကာယကံနဲ့ဝစီကံကိုထိမ့်သိမ့်တယ်လို့ဒီလိုသိထားကြတယ်စိတ်ကိုထိမ့်သိမ့်တာသီလမဟုတ်ဘူးလို့များဖြင့်ဒီလိုဆိုတာပေါ့နော်သို့တော်လည်းအိန္ဒိယသံဝရသီလဆိုတာမျိုးကြတော့စိတ်ကိုထိမ့်ရတာစိတ်ကိုမထိမ့်လာရတာပေါ့ အဲ့တော့သီလဆိုတာကအဓိကကတော့ကာယကံကျွလုံမှုဝစီကံကျွလုံမှုမရှိရအောင်ထိမ့်သိမ့်တာဒါအမှန်ပဲအဲ့တော့စိတ်ပါထိမ့်တဲ့အခါမှာဒီသီလဟာပို့ပြီးတော့ပြည့်စုံလုံလောက်လာတယ်ပေါ့တရဘင်ကဆရာကြီးကဖြေလိုက်တာတကယ်မြတ်စွာဘုရားကိုယ်တိုင်ဖြေတယ်အဖြေမျိုးပဲသူဖြေတာကာယကံမြောင်းလဲအကုသို့မလုပ်ဘူးနှုတ်လည်းလဲအကုသို့ဖြေအောင်မလုပ်ဘူး ကာယကံနဲ့အကုသို့ဆိုတာအလုံးသိကြတဲ့အတိုင်းသူများတဲ့တတ္တာသူများဥစ္စာခိုးယူတာသူတို့အတံမြေဆော်ကားတာဒါကာယကံမြောက်အကုသို့တွေလို့ခေါ်တယ်ဝစီကံမြောက်အကုသို့ဆိုတာလိမ်ပြောတာတုံးတူမတက်အောင်ဂုံချောတာဆဲတာရေးတာရရင်ပြပြပြောတာအကျိုးမရှိတဲ့စကားတွေကိုပြောတာအဲ့ဒါဝစီကံနဲ့အကုသို့ မနောကံနဲ့အကုသို့ကြတော့သူများပစ္စည်းကိုရလို့တဲ့လောဘသူတို့ဘာဒုက္ခရောက်စေခြင်းနဲ့ပြပါတာဆိုတာကင်းတာဒါမနောကံနဲ့အဲ့ဒီလိုကာယကံဝစီကံမနောကံနဲ့ပတ်သက်ပြီးတော့မကောင်းမှုကိုလုံးဝမလုပ်တဲ့ပုဂ္ဂိုလ်မျိုးတဲ့လူတွေဟာတခါတရံကြတော့ကိုယ့်အတွက်လိမ်နှက်ကြတယ်သူများအတွက်လည်းလိမ်နှက်ကြတယ် ပစ္စည်းဥစ္စာအတွက်လည်းလိမ်နှက်ကြတယ်တခုခုကြောင့်လိမ်နှက်တယ်လိမ်ပြောတတ်တယ်တိရရှိတဲ့ပုဂ္ဂိုလ်ဟာကိုယ်အတွက်ဖြစ်စေသူများအတွက်ဖြစ်စေငွေကြေးဒဏအတွက်ဖြစ်စေဘယ်တော့မှမလိမ်ဘူးတဲ့အဲ့ဒီပုဂ္ဂိုလ်ဟာတိရရှိသူပဲလို့သူပြောတယ်ဒီအဖြေကိုပေးလိုက်တယ်နော်နောက်ဒုတိယမေခွန်းရဲ့အဖြေကကထံဝိတံပညာဝန္တံဝရန္တိ ပညာရှိတဲ့ပုဂ္ဂိုလ်ဆိုတာဘယ်လိုရည်ချင်းနဲ့ရှိတဲ့ပုဂ္ဂိုလ်တွေလဲလို့ဆိုတရဘင်ကဆရာကြီးကခံပီရပညာမနတာဘိစိန်တရားနစ္စာဟိတံကမ္မကရောတိလုဒ္ဓံအဲ့တော့ပညာရှိတဲ့ပုဂ္ဂိုလ်ဆိုတာစိတ်ကူးချမ်းစီထားတဲ့၄နှစ်တဲ့ပညာရတ္တိကိုဖြစ်ဆိုနိုင်တဲ့ရည်ချင်းရှိရမယ်၄နှစ်တဲ့ မေကုန်နေ၄နှစ်တဲ့တရားဓမ္မတွေကိုသိနိုင်တယ်သိတယ်နိစ္စဟိတံကမ္မကရောတိလုဒ္ဓရက်ဆက်ကြံ့ကြုတ်ပြီးတော့အကျိုးစီးပွားကိုမဖြစ်စေတတ်တဲ့အလုပ်မျိုးဘယ်တော့မှမလုပ်ဘူးပညာရှိတဲ့ပုဂ္ဂိုလ်ဆိုတော့သူများဒုက္ခရောက်အောင်လည်းမလုပ်ဘူးကိုဒုက္ခရောက်အောင်လည်းမလုပ်ဘူးဆိုလို့ကာလကတံအထပ္ပတံနာရိစတိအချိန်အခါသင်ရောက်လာတဲ့အကျိုးရှိတဲ့ကိစ္စမျိုးဘယ်တော့မှလည်းမခံဘူး ပညာရှိတဲ့ပုဂ္ဂိုလ်ဟာတထဝိရံပညာဝရဝတံပညာဝန္တံဝရန္တိအဲ့ဒီလိုအခြေအနေမျိုးခုံကြီးမျိုးနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်မှာပညာရှိလို့သတ်မှတ်ပါပဲအဲ့တော့မေးတဲ့မေခွန်းတွေကလည်းပဲ၄နှစ်နဲ့စဉ်းစားတာတွေကလည်း၄နှစ်နဲ့၄နှစ်တဲ့မေခွန်းမေးတတ်တယ်၄နှစ်တဲ့မေခွန်းစဉ်းစားတတ်တယ်၄နှစ်တဲ့အတွေ့အခေါ်တွေကိုတွေးခေါ်တယ် အကျိုးမရှိတဲ့အလုပ်ကိုဘယ်တော့မှမလုပ်ဘူးအကျိုးရှိတဲ့အလုပ်ကိုလုပ်တယ်ရက်ဆက်တဲ့အလုပ်မျိုးကိုဘယ်တော့မှမလုပ်ဘူးနော်အချိန်ကားလျော့ဆိုတာအခွင့်အရေးတစ်ခုရလာလို့ရှိရင်အခွင့်အရေးကိုလက်မလွတ်အောင်က
ကောင်းကျိုးရအောင်ကြိုးစားတတ်တယ်အဲ့ဒီလိုပုဂ္ဂိုလ်မျိုးမှာတကယ်ပညာရှိတဲ့ပုဂ္ဂိုလ်လို့ခေါ်ပါတယ်လို့ဒါသရဘင်ကဆရာကြီးကဖြေလိုက်တဲ့အဖြေတစ်ခုပဲအဲ့တော့သီလရှိတဲ့ပုဂ္ဂိုလ်ဆိုတာဘယ်လိုပုဂ္ဂိုလ်မျိုးလဲပညာရှိတဲ့ပုဂ္ဂိုလ်ဆိုတာဘယ်လိုပုဂ္ဂိုလ်မျိုးလဲလို့ခြုံငုံပြီးတော့ဖြေလိုက်တာအဲ့ဒီအဖြေနှစ်ခုပါ ရသော်ပြားလက်ထက်ရောက်လို့ဖျားဖြေတဲ့အခါမှာလဲဒီအဖြေမျိုးပဲဖြေတာဖြစ်တယ်ပေါ့အဲ့တော့ဒီကနေ့လဲဒီနားမှာပဲအချိန်စိတ်လို့ရက်တမ်းပြီးနောက်ရက်ကျမှာဆက်ပြီးတော့ဟောကြရအောင်တရားချက်ခင်သူတော်စင်ပြိဿဘောင်းတို့သရဘင်ကဆရာကြီးဟာတရားမင်းကြီးမေးသမျှမေးခွန်းတွေကိုရှင်းလင်းပြတ်သားစွာယခုလို့ဖြူဆိုခဲ့တာဖြစ်တယ် သူရဲ့ဖြေဆိုချက်အနှစ်သာရတွေကိုနိုင်ယူမှတ်သားပြီးမိမိတို့ကိုယ်တိုင်တရားရှိသူဖြစ်အောင်ပညာရှိသူဖြစ်အောင်ကြိုးစားအားထုတ်ကြမှာဖြစ်တယ်လို့ကိုယ်စီကိုယ်စီနှလုံးထားပြီးကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း